ကျောင်းမောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှအပူရန်ကာကွယ်ရေးအသိပညာပေးတော်ရှိုးကိုဒီမနေ့မနေ့၁၇ရက်နေ့ကမြို့နယ်ယုံလူမှုအခြေပြုဘူဌာန Community Center ခန့်မှန်းမှာပြုလုပ်ခဲ့တယ်လို့သိရပါတယ်။မင်္ဂလာပါရှင်။ကျမတို့ရဲ့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကျောင်းမောင်မြို့နယ်ယုံအနေနဲ့ကျန်းမာရေးလူမှုရေးစီးပွားရေးအပြင်အခြားကဏ္ဍမျိုးစုံကို online ကတစ်ဆင့်ပြင်ဆက်ပေးလျက်ရှိပါတယ်ရှင်။အခုလိုမျိုးပြင်ဆက်ပေးလျက်ရှိရမှာဒီကနေ့မှာတော့ရာသီဥတုဟာလည်းဘူပြင်းလာပြီဖြစ်တာကြောင့်အပူရန်ကာကွယ်ရေးအသိပညာပေးတော်ရှုကိုဆွေးနွေးပါမှာဖြစ်ပါတယ်ရှင်။အခုလိုမျိုးဆွေးနွေးဖို့အတွက်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်မီတက်နွယ်အားဖိတ်ခေါ်ထားပါတယ်ရှင်။မင်္ဂလာပါအမရှင်။ပထမအချက်အနေနဲ့အပူချိန်မြင့်မလာတဲ့အခါဘာရီဖြစ်တတ်တယ်လဲဆိုတာကိုအမအနေနဲ့ဆွေးနွေးပေးပါဦးရှင်။ဟုတ်ကဲ့ပါ။အခုလိုအရန်ပုန်နေတဲ့အချိန်မှာရုတ်တရက်နေပူရက်ပြန်လာပြီးရေချိုးမယ်အပူချက်မယ်အုံနောက်သွေးကြောရေပြက်တာရေဖြစ်တာပါပဲ။ပါရှင်တကယ်လို့အပူရှက်လာမယ်ဆိုရင်ရောဘာတွေဖြစ်တယ်လဲဘယ်လိုမျိုးကာကွယ်ရမလဲဆိုတာကိုဆွေးနွေးပေးပါဦးရှင်အပူရှက်တယ်ကတာမန်လူတယောက်ဆိုရင်တော့မောပန်းနံနံရဖြစ်ခံပါရဲ့ယောဂအခန်းရှိရဲ့လူတွေမှာဆိုရင်တော့အသက်အနေချိတ်ထုတ်တဲ့အထိဖြစ်ပေါ်လာနိုင်ရောသိထားသင့်ပါတယ်ဒါဆိုရင်အပူရှက်လာရင်ဖြစ်တဲ့လက္ခဏာတွေကိုပြောပြပေးပါဦးရှင်ဒုက္ခနာကိုယ်ရဲ့ရေတက်တွေဆုံရှုံပြီးခန္ဓာကိုယ်ရဲ့အပူချိန်နဲ့မြင့်မားလာတတ်ပါတယ်အဲ့ဒီအချိန်မှာအာယုံကျောဆိုင်ရာလက္ခဏာဖြစ်တဲ့စိတ်တုံမဲစိတ်ဆက်မဲအကြောင်းအရာတွေကိုထင်အောင်ထင်မှားဖြစ်မဲတတိမိမျိုးမဲတက်မဲလေဖြတ်ခြင်းတွေကိုဖြစ်ပေါ်စေနိုင်ပါတယ်။မိုဘိုင်းတွေကအဖျားတက်တာရေစတာစီးသွားတာနဲ့ပြီးအားနည်းရာတွေလုံးလာဖြစ်ပေါ်လာနိုင်ပါတယ်။ပြင်းပြထတဲ့ဖြစ်တဲ့သူတွေစီမားဆိုရင်တော့နှလုံးကောင်းကောင်းအလုံးမလုံးနိုင်ဘူး။အုံနောက်ကိုထိခိုက်ပျက်စီးလာဖြစ်ပါမယ်။ဒါကြောင့်အပူချက်ရင်ကင်းဝေးအောင်အခုလိုကာကွယ်ကြရမှာဖြစ်ပါတယ်နေ့အပူချိန်မြင့်တဲ့အချိန်မှာအပြင်ကိုထွက်ရင်အဖြူရောဒါမှမဟုတ်အယောင်ဖြုတ်ဖြုတ်အဲ့ဒါလေးကိုချီတယ်ပေါ့ပါလေးလေဝင်တစ်ထွက်ကောင်းတဲ့ဟာလေးကိုအိမ်ကြီးလေးကိုဝတ်ဆင်ရပါမယ်နေပူလောက်ကိုသွားမဲ့သူတွေဟာထီဒါမှမဟုတ်အုတ်ထုတ်တွေကိုဆောင်ဖားရပါမယ်နေအောင်ကြီးကိုကာကွယ်နိုင်တဲ့ဆန်ခရင်ဒါမှမဟုတ်တဏ္ဍာကိုထူထူလေးပြီးအပြင်ကိုထွက်တယ်ပါတဲ့အေးအေးမြရဲ့နေရာရဲ့မှာဒီဝင်ထွက်ကောင်းတဲ့နေရာရဲ့မှာနေသင့်ပါတယ်နေပူရဲ့မှာအလုံးလုံးတွေတူတွေဟာနေရိတ်ထက်ဝမကြခဏနားပိတ်တယ်ပါတယ်နေပူရဲ့ပြန်လာပြီးချက်ချင်းရေမချိုးသင့်ဘူးခြေရောက်တွေကိုမစိတ်သင့်ဘူးအဝတ်တွေကိုမလျှော်သင့်ပါဘူးအရန်ပုတ်ပြီးချွတ်ချွတ်နေတဲ့အချိန်မှာအရက်သိသားတွေကိုမတော့စားချင်ပါဘူးအရေးကြီးဆုံးကတော့ရေကိုလုံလောက်စွာတောက်တယ်ပါတယ်ဒီတဲ့ပြေဝနေမယ်ဆိုရင်ခန္ဓာကိုယ်ကအပူချိန်ကိုထိမ့်ပြီးပိတ်ဖို့ကအရေးကြီးပါတယ်။ချွေရရရှိတဲ့ရေဟာဆိုရင်ရေဓာတ်တွေဆုံရှုံမယ်ရေဓာတ်တွေနှုတ်ပြေသွားမယ်ဆိုတော့ခန္ဓာကိုယ်ကအပူချိန်ကိုထိမ့်ပြီးပိတ်ဖို့ခက်သွားမှာပါ။ရေတောက်ချက်ကခန္ဓာကိုယ်ကအပူချိန်ကိုထိမ့်ပြီးပိတ်နိုင်အောင်မကအုံနောက်နဲ့လောက်ဆောင်မှုကိုကူညီပေးနိုင်ပါတယ်။ရေဝိုတစ်နေ့2လီတာတောက်ဖို့ရကျန်းမာရေးပညာရှင်တွေကအကြံပြုထားပါတယ်။ဒီလိုပူပြင်းတဲ့အချိန်မှာအပူရှက်ချင်းအပူလုံးကင်းတွေကကိုယ့်ရဲ့ကျန်းမာရေးကိုမထိခိုက်အောင်အပူတန်ကာကွယ်ကြပါစို့လို့ပြောကြရင်ဒီကုန်းချုပ်လိုက်ပါတယ်။ကဲပါရှင်အခုလိုမျိုးပူပြင်းလာတဲ့ရာသီဥတုမှာအပူရန်ကာကွယ်ရေးနဲ့ပတ်သက်ပြီးအသိပညာပေးဆွေးနွေးပေးသွားပါတော့ဦးစီးရရှိသောပြည်သက်များအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဒီအစီအစဉ်ကိုမြို့နယ်ပြန်ဆက်ရုံးကရိုက်ကူးပေးပို့တာပါ။